မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစည်းမရေဒီယိုအဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မေလ9ရက်တနင်္ဂနွေနေ့မနက်ပိုင်းမြစည်းမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ဘင်္ဂလားပင်လယ်ော်မှာလေပြင်းအားနဲ့ရဝန်းနဲ့မုန်တိုင်းဖြစ်ပေါ်လာနိုင်တာကြောင့်မိုးလေဝသခန့်မှန်းချက်တွေကိုဂရုစိုက်နားထောင်ကြဖို့ NUG ကတိုက်တွန်းထားတဲ့သတင်းနဲ့အတူမတူပီမှာစစ်ကောင်စီစစ်ဗျူဟာဌာနချုပ်စကန်ကိုတိုက်ခတ်ရာစစ်ဗျူဟာမှုနဲ့ပုံမှုပါဝင်3ဦးသေဆုံးသွားခဲ့တဲ့သတင်းပါဝင်တခြားစိတ်ဝင်စားဖွယ်ပြည်တွင်းသတင်းတွေနဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြမှာပါ။အဲဒီနောက်မှာတော့တပတ်တွင်းစီးပွားရေးသတင်းတွေကိုနားဆင်ကြဖို့ရှိပါတယ်။သတင်းတွေပြီးမှာတော့တန်စစ်အိမ်စီစဉ်ကိုလည်းနားဆင်ကြမှာဖြစ်ပါတယ်။မင်္ဂလာပါနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ဘင်္ဂလားပင်လယ်ော်မှာလေပြင်းအားနဲ့ရဝန်းနဲ့မုန်တိုင်းဖြစ်ပေါ်လာနိုင်တာကြောင့်မိုးလေဝသခန့်မှန်းချက်တွေကိုဂရုစိုက်နားထောင်ကြဖို့ NUG ကတိုက်တွန်းထားတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ဘင်္ဂလားပင်လယ်ော်မှာမေလ10ရက်နေ့ကစလို့လေပြင်းအားနဲ့ရဝန်းဖြစ်ပေါ်လာနိုင်ပြီးစိုက်ကလုန်းမုန်တိုင်းအဆင့်ထိအားကောင်းလာနိုင်ခြေရှိနေပါတယ်ဒါကြောင့်အခုရပိုင်းရာသီဥတုအခြေအနေတွေကိုကြိုတင်သတိပြုကြဖို့အမျိုးသားညီညွတ်ရေးအစိုးရနဲ့မိုးလေဝသပညာရပ်ဆိုင်ရာလိလာသူတွေကသတိပေးနေကြတာဖြစ်ပါတယ်။မိုးလေဝသသတင်းတွေထုတ်ပြန်ပေးနေတဲ့ MM Weather ကဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာမေလ9ရက်လောက်ကစလို့လေပြင်းအားနဲ့ရဝန်းဖြစ်လာနိုင်ပြီးမေလ10ရက်နေ့မနက်ပိုင်းမှာပိုမိုအားကောင်းတဲ့စိုက်ကလုန်းမုန်တိုင်းအဖြစ်ကိုပြောင်းလဲသွားနိုင်တယ်လို့ဆိုပါတယ်။လက်တလုံးမှာတော့ပင်လယ်ပြင်မှာလေပြင်းအားနဲ့ရဝန်းတော့မဖြစ်သေးသလိုမုန်တိုင်းဖြစ်လာခဲ့ရင်လည်းဘယ်နေရာကိုဥတီဝင်ရောက်မယ်ဆိုတာကိုအတိအကျမခန့်မှန်းနိုင်သေးပါဘူး။ဒါပေမဲ့မေလ17ရက်နေ့နောက်ပိုင်းကစလို့မြန်မာနိုင်ငံဒေသအများစုမှာမိုးကောင်းလာနိုင်ပြီးလေပြင်းတံကိုလည်းသတိပြုဖို့လိုအပ်တယ်လို့ MM Weather ကသတိပေးထားပါတယ်။မိုးလေဝသခန့်မှန်းရေးကွန်ပျူတာမော်ဒယ်တွေမှာတိကျတယ်လို့နာမည်ကျော်တဲ့ဥရောပကာလလက်မိုးလေဝသခန့်မှန်းရေးဘူဌာန ECMWF ရဲ့ခန့်မှန်းချက်အရတော့လေပြင်းအားနဲ့စတင်ဖြစ်ပေါ်နိုင်တဲ့မေလ17ရက်နေ့ကနေတဖြည်းဖြည်းအားကောင်းလာကမေလ23ရက်နေ့နဲ့14ရက်နေ့တွေမှာတော့မုန်တိုင်းဟာ ARE တိုင်းနဲ့ရန်ကုန်တိုင်းခြားကိုဖြတ်ကျော်သွားနိုင်တယ်လို့ခန့်မှန်းထားပါတယ်။မုန်တိုင်းဖြစ်ပေါ်လာပြီဆိုရင်တော့မုန်တိုင်းရွေရှားတဲ့လမ်းကြောင်းပြောင်းလဲမှုတွေကိုဆက်လက်ထုတ်ပြန်ပေးသွားမယ်လို့လည်းဆိုပါတယ်။မုန်တိုင်းဝင်ရောက်နိုင်တဲ့ခန့်မှန်းလမ်းကြောင်းတွေမှာနေထိုင်နေကြတဲ့ဒေသခံပြည်သူတွေအနေနဲ့အချိန်နဲ့တပြေးညီထုတ်ပြန်ပေးနေတဲ့မိုးလေဝသခန့်မှန်းချက်တွေကိုဂရုတစိုက်နားထောင်ပြီးကြိုတင်ပြင်ဆင်မှုတွေလုပ်ထားကြဖို့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနကတိုက်တွန်းထားပါတယ်။လက်တလော့ရာသီဥတုအခြေအနေကတော့မြန်မာနိုင်ငံဒေသအများစုမှာမိုးရွာသွန်းမှုမရှိသလိုနေ့အပူချိန်တွေလည်းမြင့်တက်နေစေဖြစ်ပါရခင်ဗျာ။မတူပင်မြို့နယ်မှာစစ်ကောင်စီစစ်ဗျူဟာဌာနချုပ်စခန်းကိုတိုက်ခတ်ရာစစ်ဗျူဟာမှုနဲ့ပုံမှုအပါအဝင်3ဦးသေဆုံးသွားတဲ့သတင်းထွာကိုတင်ဆက်ပေးကြပါမယ်။စစ်ပြည်နယ်တောင်ပိုင်းမတူပီမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စစ်ဗျူဟာဌာနချုပ်စခန်းကိုဝင်ရောက်စီးနှင်တိုက်ခိုက်ခဲ့ရမှာဗျူဟာမှုနဲ့ပုံမှုပါဝင်3ဦးသေဆုံးပြီး MA3 တပ်လက်ကိုတင်စီရရှိခဲ့တယ်လို့ချင်းလန် Defense Force မတူပီကသတင်းထုတ်ပြန်ထားပါတယ်။မေလ9ရက်နေ့ညနေ4နာရီလောက်မှာချင်းလန်ကာကွယ်ရေးတပ်ဖွဲ့မတူပီကအထူးစစ်ဆင်ရေးအဖြစ်မတူပီဟာခလက်မော်မှာအခြေစိုက်တဲ့စစ်ကောင်စီရဲ့စစ်ဗျူဟာဌာနချုပ်စခန်းကိုဝင်ရောက်စီးနှင်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ဗျူဟာမှုဘုံမူကြီးဆိုမင်းလက်နဲ့ဘုံမူတူရင်မောင်းတပ်သားတို့ကိုရှင်းလင်းနိုင်ခဲ့တယ်လို့ဆိုပါတယ်။ကျွန်တော်တို့ဘက်ကခြုံကိုတိုက်ခိုက်ခဲ့တာပါစစ်ဗျူဟာမှုဘုံမူကြီးနဲ့ဘုံမူတူရင်မောင်းတပ်သားတို့ကတော့တေဆုံးပါတယ်။သူတို့တေဆုံးမျိုးလို့ကျွန်တော်တို့ဘက်က MA3 ယူလိုက်တာပါ။အဲ့ဒီဗျူဟာကောင်မှအင်အားကအနည်းဆုံး300ဝန်းကျင်လောက်တော့ရှိမယ်လို့ CDF မတူပြီးသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကမျက်စိမှောက်ကိုပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကို CDF မတူပြီးတရင်တက်လင်းယုံတပ်ဖွဲ့ကအထူးစစ်စင်ရေးဖြစ်တိုက်ခိုက်ခဲ့တာဖြစ်ပြီးချင်းလန်ကာကွယ်ရေးတပ်ဖွဲ့မတူပြီးကရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာလာနိုင်ခဲ့တယ်လို့ဆိုပါရယ်မတူပြီးမြို့နယ်အတွင်းစစ်ကောင်စီရဲ့စစ်ရန်နေရာတွေလည်းပတ်နိုင်မှုအထောက်အကူဖြစ်စေတဲ့စစ်ကောင်စီကခန့်အပ်ထားတဲ့ရွေးကောက်ပွဲကော်မရှင်တွေရုံးဝန်ထမ်းတွေနဲ့တခြားစစ်ကောင်စီလက်ပါစီတွေကိုပြင်းပြင်းထန်ထန်အရေးယူသွားမယ်လို့လည်းဆိုပါရယ်ဒါကြောင့်မိဘပြည်သူတွေအနေနဲ့အတိပေးထုတ်ပြန်ချက်တွေကိုလေးစားလိုက်နာချဖို့ချင်းလန်းကာဝေးတပ်ဖွဲ့မတူပြီးကတိုက်တွန်းထားပါရဲ့ရှင်။ပြည်ရင်းသတင်းလွှာတွေနဲ့ပတ်စံကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုကတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်ကပြောပြပေးမှာပါရှင်။
ဆိုဒန်နိုင်ငံရဲ့လက်နက်ကင်ပဋိပက္ခကိုရပ်တန့်စေဖို့မိမိတို့ပြက်ကွက်ခဲ့ကြောင်းကုလသမဂ္ဂအကြီးအကဲကမေလ3ရက်ဗုဒ္ဓနေ့မှာပြောကြားလိုက်ပါတယ်။ရပ်သားအသွင်ကူးပြောင်းရေးအတွက်ဆွေးနွေးညှိနှိုင်းမှုတွေနဲ့ဖြေရှင်းနိုင်ဖို့ကမ္ဘာအဖွဲ့အစည်းနဲ့နိုင်ငံတကာကမျှော်လင့်ထားပေမဲ့အခုလိုဖြစ်ပေါ်လာတဲ့ပဋိပက္ခကြောင့်ကုလသမဂ္ဂအနေနဲ့အံ့အားသင့်ခဲ့ရကြောင်းအန်တိုနီယိုဂူတာရက်စ်ကနိုင်ရိုဘီမှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ကျွန်တော်တို့အပါအဝင်အားလုံးမျှော်လင့်ပေးထားတဲ့အခုလိုပဋိပက္ခဖြစ်ပွားမလာအောင်ရှောင်လွှဲနိုင်ဖို့မိမိတို့ပြက်ကွက်ခဲ့တယ်လို့ကုလအထွေထွေမှုကပြောကြားခဲ့ပါတယ်။ဆူဒန်လိုနိုင်ငံမျိုးကလူနေယောက်ကြားအာဏာလုတဲ့ဒီပဋိပက္ခမျိုးကိုခံနိုင်မရှိနိုင်ဘူးလို့သူကစက်ပြောပါတယ်။စစ်တဲ့အကြီးအကဲဆူဒန်အာဏာသိမ်းကောင်းဆောင်အဗ်ဒယ်ဖတာအယ်ဘာဟန်နဲ့သူ့ရဲ့လက်ထောက်တစ်ဖက်လဲပြိုင်ဘက်RSF အရန်တမှုမိုဟာမက်ဟမ်ဒန်ဒက်ဂလိုတို့ရဲ့တက်တွေကြားဧပြီလ15ရက်နေ့ကစပြီးမြို့ပြတိုက်ပွဲတွေဆင်နွှဲခဲ့ကြပါတယ်။ဂျမားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရတိုက်ပွဲများအတွင်အနည်းဆုံးလူ950သေဆုံးခဲ့ပြီး4926ဦးဒဏ်ရာရရှိခဲ့တယ်လို့သိရှိရပြီးဒီထက်ပိုများနိုင်တယ်လို့ဆိုပါတယ်။လေးလတွင်စစ်ကောင်စီတပ်ဖွဲ့ဝင်4000နီးပါးသေဆုံးခဲ့တယ်လို့ NUG ကထုတ်ပြန်လိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။2023ခုနှစ်ဇန်နဝါရီလကနေဧပြီလထိလေးလတာကာလအတွင်းတော်လန်ရေးတပ်ဖွဲ့ဝင်တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား4000ကျော်သေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးဆိုရာ NUG ကာကွယ်ဝင်ကြီးဌာနရဲ့ပြည်သူ့ကာကွယ်တပ်မတော်စစ်ရုံးချုပ်ကမေလ5ရက်နေ့မှာထုတ်ပြန်ပါတယ်။အဲ့ဒီလေးလတာကာလအတွင်းအတည်ပြုနိုင်တဲ့စစ်စင်ရေးတွေအနေနဲ့မြို့နယ်လိုက်ဒရုန်းတိုက်ခိုက်မှု193ကြိမ်၊စခန်းသိမ်းတိုက်ပွဲ44ကြိမ်၊အရေးကြီးပြင်းထန်တိုက်ခိုက်မှု26ကြိမ်နဲ့မြေပြင်ထိတွေ့တိုက်ပွဲအကြိမ်ကြီးများစွာဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်တန်း2နှစ်ပြည့်ချိန်မှာတနင်္ဂနွေအတိုင်းအတာအနေနဲ့ PDF တပ်ရင်းနဲ့စစ်ကြောင်းပေါင်းစုစုပေါင်း300ကျော်ရဲရွာအခြေပြုပြည်သူ့ကာကွယ်ရေးအဖွဲ့ပကဖရီကူမြို့နယ်ပေါင်း250ကျော်မှာစနစ်တကျဖွဲ့စည်းတည်ထောင်ထားနိုင်ပြီလို့ဆိုပါတယ်။ခံစစ်နဲ့စတင်ခဲ့ရတဲ့ပြည်သူ့ခုခံတော်လှန်စစ်ဟာအခုအချိန်မှာတံပြန်ထိုးစစ်အကြိုကာလကိုအပြည့်အဝရောက်ရှိနေပြီဖြစ်တယ်လို့လည်းဆိုပါတယ်။စစ်မှားဗျူဟာအရာနောက်ဆုံးအဆင့်တံပြန်ထိုးစစ်ကာလကိုဆက်လက်တလှမ်းနိုင်ဖို့အတွက်မဟာဗျူဟာမြောက်လက်နက်ပစ္စည်းတွေရှာဖွေတက်ဆင်မှုတွေကိုအားစိုက်ဆောင်ရွက်နေတယ်လို့လည်း NUG ကထုတ်ပြန်ထားပါတယ်။ပြည်ရင်းသတင်းဓာတ်တွေကိုနားဆင်ကြကြရတာပါ။အခုဆက်လက်ပြီးတော့စီးပွားရေးသတင်းတွေကိုမတ်ရွှေကြည်ကပြောပြပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။2022ခုနှစ်အတွင်းမြန်မာနိုင်ငံရှိစီးပွားရေးလုပ်ငန်း3ပုံ2ပုံခန့်ဟာဘဏ်လုပ်ငန်းကိုအသုံးမပြုတော့ကြောင်းနဲ့စက်ငွေတန်ဖိုးမှလည်း3ပုံ2ပုံကျဆင်းခဲ့ကြောင်းကမ္ဘာဘဏ်ကဧပြီလမှာထုတ်ပြန်တဲ့မြန်မာနိုင်ငံရှိစီးပွားရေးလုပ်ငန်းများစစ်တမ်းမှာဖော်ပြထားပါတယ်။မြန်မာနိုင်ငံရှိစီးပွားရေးလုပ်ငန်းတွေဟာဘဏ်စနစ်ကိုယုံကြည်မှုနည်းပါးဆဲဖြစ်ပြီးဘဏ်ကိုငွေလဲလုပ်ငန်းအတွက်သာအဓိကအသုံးပြုခဲ့တယ်လို့ဖော်ပြထားပါတယ်။စီးပွားရေးလုပ်ငန်းတွေရဲ့97ရာခိုင်နှုန်းဟာဝေသားဖြင့်သာဆောင်ရွက်ကြတယ်လို့လည်းသိရပါဗျ။ဒါအပြင်ဘဏ်လုပ်ငန်း၃နဲ့စီးပွားရေးလုပ်ငန်းတွေထဲမှာ69ရာခိုင်နှုန်းကလည်းဘဏ်ကိုငွေလဲရန်အတွက်သာအသုံးပြုတယ်လို့ကမ္ဘာဘဏ်ကဆိုပါတယ်။ကမ္ဘာဘဏ်ကပြည်တွင်းစီးပွားရေးလုပ်ငန်း900ခန့်ကိုရန်ကုန်မန္တလေးချင်းနဲ့နိုင်ငံအလဲပိုင်း6သိဆုံးမြဝကျွန်းပေါ်ကံယူရန်နဲ့တောင်နှန်းဒေသဆိုပြီးဇုံ9ခုကိုခွဲကစစ်တမ်းကောက်ခဲ့ပါဗျ။လုပ်ငန်း900မှာစိုက်ပျိုးရေး၊ကုန်ထုတ်လုပ်မှုလက်လီလုပ်ငန်းနဲ့ဝန်ဆောင်မှုကဏ္ဍ၄ခုမှာစစ်တမ်းကောက်ခဲ့တာဖြစ်တယ်လို့ကမ္ဘာဘဏ်ကရှင်းလင်းထားပါတယ်။စစ်တပ်အာဏာသိမ်းပြီးနောက် 2022ခုနှစ်ဩဂတ်စ်လကုန်ပိုင်းကစပြီးဒေါ်လာဈေးဟာလည်းတချိန်ထိုးမြင့်တက်လာပြီးတော့တဒေါ်လာကို4550ကျပ်အထိမြင့်တက်ခဲ့ပါတယ်။ယခု2023ခုနှစ်မေလအတွင်းမှာတော့ American ဒေါ်လာပေါက်ဈေးက2800နဲ့3000ကျပ်ဝန်းကျင်ရှိပါတယ်။ငွေကြေးဖောင်းပွားမှုအထိုင်းလျောက်ရော့ကျလာခြင်းနဲ့လက်ရှိနိုင်ငံစီးပွားရေးအခြေအနေအရဘဏ်တွေရဲ့မြန်မာစက်ငွေထားရှိရမယ်။အ ਨੇ ဆုံးတည်တံ့ငွေလိုအပ်ချက်အချို့ကိုလည်းစစ်ကောင်စီဘ ਹੁ ဘဏ်ကတိုးမြင့်သတ်မှတ်ကြောင်းမေလ2ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာထားပါတယ်။မြန်မာစက်ငွေထားရှိရမယ်။အ ਨੇ ဆုံးတည်တံ့ငွေလိုအပ်ချက်အချို့ကိုလက်ရှိ300ခိုင်နှုန်းကနေ 3.500 ခိုင်နှုန်းသို့တိုးမြင့်ခြင်းကိုအ ਨੇ ဆုံးတည်တံ့ငွေလိုအပ်ချက်ထိန်းသိမ်းမှုကာလ2023ခုနှစ်ဧပြီလ26ရက်နေ့ကနေမေလ23ရက်မှာစတင်ဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါတယ်။အခုကတော့တန်ဆင်တဲ့တော်လိုင်းညီကောင်တော်မာရီပူပေါင်းစီစဉ်တင်ဆက်ထားတဲ့တန်ဆင်အစီအစဉ်ကိုနားဆင်ကြရမှာပါရှင်။
မင်္ဂလာပါတန်ဆင်းရဲ့လိလိုင်းမောအင်းလီယာနီကြိုဆိုပါရစေတန်ဆင်းချစ်ရတဲ့အားလုံးတော်လန်နှစ်သစ်မှာစိတ်အင်အားတင့်နေရှေ့ဆက်နိုင်ကြပါစေလို့နှုတ်ခွန်းဆက်ဆုတောင်းလိုက်ပါတယ်ရှင်ချစ်တို့အခုချိန်ဒီတော်လန်ရေးလမ်းမှတ်မှာအတူတူလက်တွဲပြီးတော့ရောက်လာပြီးတဲ့သူတွေအားလုံးကျေးဇူးတင်တယ်လို့ပြောပါရစေချစ်တို့နှစ်တာကူးသွားပေမဲ့တန်ဆင်းတို့တိုင်းပြည်မှာတော့အာနာယူစစ်တပ်ကနှစ်ဟောင်းခေဟောင်းကဇလန်ဟောင်းတွေကိုကိုယ်တိုင်ရေးကိုယ်တိုင်ကနေတော့မယ်နော်။ဟိုရင်88ခေတုန်းကလည်းစစ်တပ်ကအာနာသိမ်းနေလူလူကမချေနှက်လို့အုံကြွတာကိုဗမာပြည်ကွန်မြူနစ်ပါတီဘကပကသွေးထိုးလို့ကြိုးကင်ဖန်တီးလို့ဆိုပြီးဇလန်တွေဆင်တယ်။နိုင်ငံရေးတော်လှန်ရေးလုပ်တဲ့သူတွေကိုကွန်မြူနစ်ဘာသာမေရီဒေါ်လာစားပြီးလှုပ်ရှားနေတဲ့သူတွေဆိုပြီးတော့ပုံဖော်တယ်။စစ်တပ်ကကြိုးကင်ထားတဲ့သတင်းစာတွေမီဒီယာတွေမှာနှစ်နဲ့ချီပြီးတော့ထက်ခါတလေးလေးကိုထဲ့တာမှတ်မိကြလားပါပီမလို့ရုပ်ရှင်နေပြီဘာမှမသိရှာတဲ့လူငယ်တွေကိုနိုင်ငံရေးသမားတွေကသွေးဆောင်ပြီးအသုံးချတယ်ဆိုတဲ့စကြောင်းပေါ့အခု2021ခုနှစ်မှာအာနာလူပြန်တော့လဲတနိုင်ငံလုံးဝလက်မခံပဲထကြွတာကိုမျက်စိနဲ့တက်အပ်မြင်နေရတာတောင်မှနိုင်ငံခြားအုပ်စုတွေတို့ CIA တို့ကနေကြိုးကင်ဖန်နေတယ်ဆိုပြီးတော့ဇလန်းနေရေးတယ်လေသူတို့လက်အောက်ခံမီဒီယာတွေမှာအဲ့လိုဇလန်းတွေကိုခင်းပြတယ်ပရဟိတလုပ်တဲ့ဆဲလီတွေကိုဖန်တယ်နိုင်ငံခြားကနေအလှငွေအဝင်စီးရင်ရှိတယ်ဆိုရင်ကိုပဲ CIA ကပြည်ဖြတ်ဖို့ပေးတာတို့ဘာလို့ဆိုပြီးစိတ်ကူးရင်ဇလန်းနေဆင်ပြီးတော့တရုတ်နဲ့ရုရှားကိုပြတယ်CIA လို့ဖွဲ့ရချောင်းဝင်ဖြစ်စီပြီးမြန်မာလူငယ်တွေကိုသိဆောင်အုံချရဲဒါကြောင့်ပြည်သူတွေကကြားညံ့ရတယ်ဆိုတဲ့ဓာပြားဟောင်းကြီးကိုပြန်ဖွင့်တယ်။တခုပဲမတူတော့တာကအရင်တုန်းက policy ကားရုပ်ရှင်အခုတော့ G-Fed ရဲ့ Rap the Chin လိုမျိုးချစ်တော်နားထောင်မင်းသိမှာပါ။တချင်းဆိုနေတဲ့အတန်ကဇော်မဲလုံးအတန်ဖြစ်မနေတာတခုပဲ။ကျန်တာတွေကစကားဆရဲ့ policy တွေပြူဟာတွေအတိုင်းပေါ်တင်ကြီးကိုလှုပ်ထားတာအဲ့လိုဗျူဟာတွေစိတ်သက်စစ်စင်ရေးနဲ့ပတ်သက်ပြီးတော့ CDM တက်ချက်ကြီးထက်နိုင်အောင်ကပြည်သူပန်းနိုင် Facebook page မှာဆောင်းပါးတစ်ပုဒ်ရေးပြီးတော့ရှင်းပြထားတယ်။သတိပြုရမယ်စစ်ကောင်စီရဲ့စိတ်သက်စစ်စင်ရေးဆိုတဲ့ဆောင်းပါးကိုနားထောင်ကြည့်နော်။စစ်ကောင်စီရဲ့စိတ်သက်စစ်စင်ရေး psychological warfare ဟာစစ်ပွဲကာလ war time နဲ့ငြိမ်းချမ်းရေးကာလ peace time နှစ်ချိန်စလုံးမှာအမြဲတစေဆောင်ရွက်နေခဲ့တာပါ။စစ်ကောင်စီကသူတို့စိတ်သက်စစ်စင်ရင်အောင်မြင်အောင်ပြစ်မှတ်သုံးခုထားပြီးတော့ဆောင်ရွက်နေတယ်လို့မြင်ပါတယ်။ပထမပြစ်မှတ်ကစစ်ကောင်စီလက်အောက်စစ်သားတွေပါတီတွေနဲ့သူတို့ရဲ့မိသားစုဝင်တွေစိတ်သက်တက်ကြွလာပြီးစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါထောက်ခံနေဖို့ဒုတိယပြစ်မှတ်ကဂျာနီတွေတော်လန်ရေးဘက်ကိုဆန့်ကျင်ပြီးသူတို့ဘက်ကိုချဉ်းကပ်လာဖို့တတိယပြစ်မှတ်ကတော်လန်ပြည်သူတွေစိတ်သက်ကြဆင်းပြီးတော့စစ်ကောင်စီဘက်ကိုရင်ရင်ပြီးအမှားယွင်းနေလှုပ်လာဖို့ဒီပြတ်မှတ်သုံးခုလုံးရဲ့ထင်မြင်ယူဆချက်တွေ opinions the border တွေ attitude စိတ်လှုပ်ရှားမှုတွေ emotions အပြုအမူတွေ behaviors စတဲ့အချက်တွေကိုလွှမ်းမိုးထိန်းချုပ်ဖို့ဆက်ဆံရင်းရန်တရားမျိုးစုံကနေဝါဒဖြန့်ဆောင်ရွက်နေတာဖြစ်ပါတယ်နောက်တစ်ခုကသတင်းအချက်အလက်နဲ့ဆစ်ဆင်နေတာဟာရိုးရိုးရှင်းရှင်းနဲ့အထီးကအနည်းဆုံးနဲ့သူ့ရန်သူကိုရင်ဆိုင်ပြီးငွေကြေးအသက်တာဆုံးအထီးရောက်ဆုံးနည်းလမ်းနဲ့အနိုင်ယူတာပါတော်လှန်ရေးအဖွဲ့တွေကိုစစ်စင်ရေးသတင်းအမှားပေးပြီးတော့လှည့်စားတယ်။သတင်းအချက်အလက်မှန်မမှန်ဝေဝါးပြီးတန်တရာများအောင်လုပ်တယ်။သတင်းအချက်အလက်မှားသလားမှန်သလားဝေခွဲမရပဲစစ်စင်ရေးပါမဖော်ဆောင်နိုင်အောင်လုပ်တယ်။နောက်တစ်ဖက်ကလည်းနိုင်ငံရေးနည်းအရအင်အားပြိုကွဲအောင်လုပ်တယ်။ထိုးဖောက်စိတ်ဝင်လွှမ်းမိုးတယ်။အတွင်းသျှို့ထားပြီးတော့ဖျက်ဆီးတယ်။ခိုးလုံခွင့်ပေးတယ်။အဖြတ်လုပ်ငန်းလုပ်ပြီးအကြမ်းဖက်တယ်။နောက်ွယ်ကကြိုးကင်ပြီးဩဇာကံလူပုံကိုယ်တွေကိုချဲလှဲတယ်။ခိုးဆိုးလူရမှုတွေကိုပို့ပြီးဆိုးရွားအောင်လုပ်တယ်။စီးပွားရေးနည်းအရအခွန်တိုးမြှင့်ကောက်တယ်။ပိတ်ဆို့တယ်။ငွေကြေးတန်ဖိုးကြအောင်အတုတွေထုတ်တယ်။စတဲ့ကြက်တင်းမှုတွေနဲ့လူတို့ကတော်လှန်ရေးကိုအာရုံမရောက်နိုင်ပဲစားဝတ်နေရေးအတွက်ပဲရုန်းကန်နေရအောင်လုပ်တယ်။လူမှုရေးနည်းအရလည်းနေထိုင်မှုပုံစံမီးရေပေးတာကိုလိုအပ်တယ်လို့ပုံစံတွင်းတယ်။ယဉ်ကျေးမှုတွေဘာသာရေးယူဆတွေကိုပုံဖော်လာပြီးလူတို့ညီညွတ်မှုပြပြအောင်တွေးခွဲတယ်။ပညာရေးစနစ်တွေကနေလိုချင်တဲ့နိုင်ငံရေးအယူဝါဒနဲ့ပုဂ္ဂိုလ်ရေးအာကိုမှုတွေကိုလက်ခံလာအောင်ဝါဒဖြန့်တယ်။ဝါဒဖြန့်တာမှာ၃နည်းကြီးက
တရင်အမှားအမှန်ရောထွေးပြီးထုတ်ပြန်တာဒါပြည်သူတွေအများဆုံးဝေဝါးတဲ့အချက်လူတွေထိလွယ်ရှလွယ်တဲ့တရင်မျိုးနဲ့စိတ်ဝင်စားမှုယူပြီးတော်လှန်ရေးတရင်တွေကိုဖုံးကွယ်စေတယ်။ဥပမာကလေးကိုမိဘအရင်းတွေကငွေနဲ့ရောင်းလိုက်တဲ့တရင်မျိုးညနေသာပေးပြီးသူ့ဘက်ပါလာအောင်စီယုံတယ်။အဓိကကတော့ဝါဒဖြန့်တာနဲ့စိတ်တက်စစ်စင်ကြီးကို TV channel, ရုပ်ရှင်, radio, social media, တရင်စာကြားနဲ့ဖုန်းလိုင်းရနေစာတို့ပေးပို့တာတို့အတန်ချေစက်နဲ့လှုံ့ဆော်တာတို့အများသုံးကရထားတွေမှာကျွညာစာတန်းတွေဆိုင်းပုတ်တွေအတိပေးစာတွေဖြန့်ဝေတာတွေနဲ့စစ်ကောင်စီဟာအားကောင်းကောင်းဆောင်ရွက်နေပါတယ်။သူတို့အတွက်လည်းရလက်ကောင်းတွေရနေလို့သာပို့ပြီးတော့အားထည့်ပြီးဆောင်ရွက်နေတာပါ။ဒီအတွက်ပြည်သူတွေရောတော်လှန်ရေးအဖွဲ့အစည်းတွေအနေနဲ့ရောစစ်ကောင်စီရဲ့စိတ်သက်စစ်စင်ရင်းနဲ့ဝါဒဖြန့်တာတွေမှာမဝေဝါးဖို့နဲ့တံပြန်လှုပ်ဆောင်နိုင်တာတွေကိုမတုံမဆိုင်လှုပ်ဆောင်ကြဖို့အကြံပြုတင်ပြလိုပါတယ်။စစ်ကောင်စီရဲ့စိတ်သက်စစ်စင်ရင်းနဲ့ဝါဒဖြန့်မှုကိုတော်လှန်လူထုတော်လှန်အဖွဲ့အစည်းတွေပေါင်းစည်းပြီးအလွယ်တကူဖြိုဖျက်နိုင်မယ်လို့လည်းယုံကြည်ပါတယ်။ချစ်တို့ရေစကားစားရဲ့စိတ်သက်စစ်စင်ရင်းတွေကအခုတလောပိုစိတ်လာတာသိပါတယ်နော်။ချစ်တို့လည်းတွေ့နေတာပဲ။တကြံအတွက်မန္တတွေအတင်းဆောက်တယ်။အဲ့ဒီလိုဆောက်ယုံနေလူကမလာဘူး။လူလာရင်လည်းမယုံဘူးလေဒီတော့သူတို့ယုံရမယ်လို့ထင်ရတဲ့သူတွေကိုအတင်းအကျပ်ခေါ်တယ်ပြီးတော့တနတ်ကြီးတွေတကားကားနဲ့လူလေးချက်ချက်ကိုပုံနေရိုက်ပြီးတော့တင်သေးတာလေတကြံစီတယ်ဘာညာပေါ့ပြည်သူတွေကအရင်လိုအယုံမလွယ်တော့ဘူးဆိုတော့နှီးတစ်မျိုးထက်လာတယ်ဘာလဲဆိုတော့လူတွေစိတ်ဝင်စားတဲ့စိတ်လေးတွေကိုသူတို့ရဲ့အခမ်းအနားတွေမှာအတင်းအကျပ်တက်ခိုင်းတာပြီးတော့အဲ့ဒီပုံတွေကိုစကားဆိုင်ရဲ့ propaganda တင်တဲ့ page တွေကနေစပြီးတော့ဖြန့်နေပြည်သူတွေရဲ့စိတ်ထဲမှာတော့ကိုချစ်တဲ့အမှုပညာရှင်ကလှုပ်ရလေခြင်းဆိုပြီးတော့ဝမ်းတွေနဲ့စိတ်ပြတ်သားတွေခံစားချက်တွေနဲ့စိတ်ကြောက်ကြရက်ဖြစ်တာတွေဖြစ်ကြရောဒါကစကားဆိုင်ရဲ့စိတ်သက်စစ်စင်ရေးပဲဒါတန်စင်တို့ကိုတိုက်ခိုက်တာပဲကိုစင်တော်နိုင်ရေးထားသလိုဆိုအဲ့ဒီပုံတွေပြည်သူတွေကြားရဲ့ပြန့်သွားလို့စကားဆိုင်ရတဲ့အကျိုးကျေးဇူးတွေအများကြီးရှိတယ်တဲ့တော်လှန်ရေးကိုဒီလူတွေမယုံကြည်တော့လို့သူတို့ဘက်ပါလာပါပြီဆိုပြီးသူတို့လူတွေကိုဝါဒဖြန့်လို့ရမယ်။နှစ်အဲ့ဒီလူတွေကိုပြည်သူတွေရဲ့အမုန်းတရားတွေခံခိုင်းပြီးသူတို့ကိုစန့်ကျင်ခဲ့ဘူးတဲ့အတွက်အပြစ်ပေးရရောက်မယ်။သုံးသူတို့ကိုဝိုင်းချိန်နေတဲ့တနက်ပြောင်းတွေအချင်းချင်းပြန်လှည့်ချိန်ကြလို့သူတို့ခဏအနားရမယ်။လေးပြည်သူတွေအာယုံပြောင်းသွားလို့တနိုင်ငံလုံးမှာသူတို့ရဲ့အခြေမလှတဲ့တည်င်းတွေအချိန်တစ်ခုအထိဖုံးသွားမယ်။အခုလေချစ်တို့မြင်ခဲ့ရတာပဲလေဒီဆယ်လီတွေရဲ့ပုံတွေကအစာကလေးကအဲ့လိုဥတီချက်ရှိနေတက်လာတာဆိုတာအခါကြီးရဲ့ကြီးမှာစစ်ရေးပြတ်မှတ်မဟုတ်တဲ့နေရာမှန်တိတိကြီးနဲ့လေချောင်းကနေတိုက်ခိုက်တယ်ကံဘလူပစီကြီးရွာမှာလူတွေ200နီးပါးအပိုင်းပိုင်းပြက်ပြီးတော့အသက်ဆုံးရှုံးရတယ်ခလေးတွေ40နီးပါးလောက်ပါသွားတာကိုသူတို့အဖြစ်ကနေကိုရီအဖြစ်ဖြစ်အောင်ဇက်လင်ကြီးဆင်းပြီးတော့ထက်ခါထက်ခါပြောနေတယ်စကားစားရဲ့ဖြူဟာရီတဲ့အတိတ်အဆုံတစ်ခုဟာအမားကနေအမှန်ဖြစ်အောင်ပျော့ပျော့နေတာပဲအစ်စ်အမှန်ကဘာလဲဆိုတာကိုလူတိုင်းနီးပါးသိတယ်လေဒါပေမဲ့အမားကိုတစ်ချိန်လုံးပြောနေပြီးတော့အယုံသွင်းတာဒါသူတို့ရဲ့ဖြူဟာဆိုတာတတိထားရမယ်ပြီးတော့တိတ်မကြောက်စေလီပုံတွေတက်လာရောအမှန်ကတန်စင်းတို့သွေးမပူပဲပုံတွေကိုသေးချာကြည့်လို့ရှင်အဲ့စေလီတွေနားမှာရှိနေတဲ့သူတွေအထူးသဖြင့်စင်တူဝတ်စုံနဲ့စောင့်နေရတဲ့သူတွေဟာနာမည်ကြီးစေလီတွေကိုနီးနီးကပ်ကပ်မြင်နေရလို့အံ့ဩဝမ်းသာနေတဲ့ရုပ်လားစိတ်ပြတ်ပူပန်နေတဲ့ရုပ်လားတစ်ချက်လောက်ကြည့်လိုက်တာနဲ့သိပါတယ်ဒီတော့တန်စင်တို့ကရန်သူကဒီလိုဖြစ်စေခြင်းလို့တမင်တကာလှုပ်ထားတာဆိုတဲ့အချက်ကိုမေ့ထားလို့မရဘူးဆဲတဲ့သူတွေကအာရပါရဆဲပြီးသွားပြီဆိုရင်ကိုလှုပ်เสียရှိတာကိုဆက်လို့အဲ့ဒါအရေးကြီးဆုံးပဲကျန်တာတွေကိုခေါင်းညံ့နေထုတ်လိုက်တော့ကလစ်တဲ့သူကဆက်ကလစ်ဂိမ်းဆော့တဲ့သူကဆော့ဈေးရောင်းမင်းရောင်းပြီးတော့ရမုံငွေရှာတဲ့သူကရှာကြာပြက်ပညာရေးအတွက်လုပ်တဲ့သူကလုပ်စကားစာထွင်နေဂွင်နေတဲ့မဝင်ပဲပွဲတွေကြောင့်အာယုံတွေမထွေဘဲနဲ့စကားစာရဲ့လုပ်ရက်ကိုမျက်စိတောက်ထောက်ကြည့်နေမယ်အမှုပညာကိုခန်းစားခြင်းပြည်သူအမှုပညာရှင်အစ်စ်တွေဖန်တီးတဲ့အာတကူးလိုမျိုးလက်ရာတွေကိုခန်းစားမယ်မြေပြင်ပေါ်မှာတိုက်ပွဲဝင်နေတဲ့သူတွေကလည်းချင်းတို့တနင်းသာရီတို့နေပြည်တော်တို့မှာလက်တွေလှုပ်ပြနေကြတယ်။ဒီလိုအောင်ပွဲတွေဆက်လာဖို့တန်စင်တို့ကကိုယ့်အလုပ်ကိုဆက်ပြီးတော့လုပ်ကြရမယ်နော်။ချစ်တို့
အခုအချိန်မှာစိတ်တည့်ရရတအားကြနေတဲ့စကားဆဆစ်သားတွေကတခုခုဖြစ်ရင်ငါတို့လေချောင်းကနေကူပစ်ပေးနိုင်ဖို့စီစဉ်ထားတယ်ဆိုတာလေးနဲ့ကြားကန်ရင်နေကြရတာတဲ့လေရင်တွေကိုအရင်တုန်းကလိုလေတက်ကစီမံခန့်ခွဲတာမဟုတ်တော့ဘူးစကားဆကြီးတက်ကတိုင်းမှုတက်မှမှုတွေကစက်တနတ်တွေပါတဲ့တိုက်ခိုက်ရေးရဟရင်တွေကိုသူတို့လိုတလို့တုံးတာတဲ့ဂျက်လေရင်တွေလွတ်တဲ့အခါလဲကြီးတက်ကဦးစီးတာအရင်တုန်းကလေတက်မှာပြပရံကိုကာကွယ်ရင်းနဲ့ပြည်သူတွေအတွက်အသက်ပေးသွားတဲ့ဘူပီတာလိုမျိုးလေတရေတွေရှိခဲ့တယ်ဆိုတာယုံနံစကားလိုပဲလက်နက်တွေလေရင်တွေသာတစ်လာတာစိတ်တဲ့အဆင့်အတန်းကတော့ကိုပြည်သူကိုတတ်တာမှအတုဘတော်ချခွင့်မရအောင်ရဲရဲဆက်ဆက်ဘုံကျဲတတ်တာဆိုတော့ဟွန်းကျေးစားလူတသမားတွေရအောင်သူတို့ထက်တအောင်မလားလို့တွေးမိတယ်ဒါနဲ့ပတ်သက်ပြီးဦးစိုးဟန်ဆိုရှယ်မီဒီယာပေါ်မှာရေးထားတဲ့သူ့အတွေ့အမြင်လေးကိုမောင်လေးကျော်တီဟာဖတ်ပြထားပါတယ်။နားထောင်ကြည့်အောင်နော်။ဗမာတက်မတော်လေကကာပြားစစ်ဘူဘူပီတာကနေချက်ကူမင်းနဲ့တရုတ်တွေရန်ငါနေအသက်နဲ့လဲပြီးကာဝယ်ပေးခဲ့ပြီမဲ့။လေတက်ကဗမာစစ်ဘူတွေကတော့အပြစ်မဲ့တဲ့ခလေးတွေမိန်းမတွေကိုဝင်ဆောင်တွေအပါဝင်တိုက်ပွဲနဲ့ဘာမှမဆိုင်တဲ့ကုတ်ပြည်သူတွေကိုခင်မီတိုက်လေရင်နေသုံးပြီးအစုလိုက်အပြုံလိုက်အပိုင်းမိုက်အဆဆဖြစ်အောင်ဘုံချေတက်ဖြတ်နေတာဗမာတက်မတော်လေတဲ့လားရုရှားကခင်မီတိုက်လေရင်ကိုသုံးပြီးပြစ်မှတ်ကိုတိတိကျကျပြစ်ခတ်နိုင်တယ်လို့ဂုံယူနေကြတာလားအချိန်မရွေးညအချိန်မှောင်နေမှာတော့ပြမကိုတိတိကျကျချိန်ရပြက်ခတ်နိုင်တယ်လို့ဂုံယူနေကြတာလားအယိုးတခြားအသားတခြားခန္ဓာကိုယ်ဒစစီဖြစ်သွားကြတဲ့ခလေးတွေမိန်းမတွေကိုဘုံကျဲလိုက်နိုင်လို့ငါကွာလေသူရဲကောင်းလို့ဂုံယူချင်နေကြတာလားတစ်ချိန်တစ်ခါကဒီရက်စီကြောင်းစင်းလေတဲရောက်ချင်တာနဲ့လေတက်ရောက်ရင်လေလေသူရဲ့ဖိုက်တာမောင်းချင်ကြတာနဲ့ဒီလိုအပြစ်မဲ့တဲ့ပြည်သူတွေကိုရဲရဲဆက်ဆက်တက်ပြရအောင်ဘယ်သူကညှို့ချားနေရလဲ1955-56ဝင်းကျင်မှာလေသူရဲ့ပိုပီတာတရုတ်ဖြူလေရင်နဲ့စီးချင်းထိုးရင်လေရင်ပြက်ကြပြီးဆုံးပါသွားခဲ့ရတယ်1956မှာမွေးခဲ့တဲ့ဆိုင်သူဟာ1955ခုအမေရဲ့ဘိုက်ထဲမှာရှိနေစဉ်မေမျိုးစစ်စေးုံကတူနာပြူကရင်မာကြီးဟာအမေရဲ့ဘိုက်ကိုဆမ်းရင်ပီတာလေးကိုဆမ်းရအောင်မယ်လို့ပြောရင်ဆမ်းလေးရှိတော်မူမွေးလာတဲ့အခါမှာလဲတားယောက်ကြားလေးဖြစ်နေရမူပီတာဟုတ်ပါရဲ့ပီတာလို့အဖေရောအမေကပါဆရာမာကြီးပေးတဲ့နာမည်အဖြစ်မဲခေါ်ခဲ့ကြပါလေမူလာရန်ចောင်းသားဘဝမှာပြည်မြို့စိတ်မက်တိုင်စီစဉ်အထက်တန်းចောင်းကိုပြောင်းရွှေ့ပညာတင် जा ခဲ့ရမှာအထက်တန်းထဲမှာပီတာတွေများလို့ပီတာ1ပီတာ2ပီတာ3ပီတာ4ဆိုပြီးတော့မှတ်ရသည့်အထိပီတာနာမည်တွေများပြားခဲ့ပါလေအဲ့ဒီအချိန်ကာလမှာမိဘတွေရဲ့ရင်ခွင်မှာပီတာဆိုတဲ့နာမည်ကိုဂုံယူဝင်ကြွားစွာနဲ့မိမိတို့ရဲ့သားငယ်တွေကိုမဲ့ခေါ်ကြခြင်းရဲ့ယူရချက်ကိုခံမနိုင်ကြပါတယ်အဲ့ဒီအချိန်ကဗမာလေတက်မတော်ရဲ့ဒုက္ကာကွယ်ရေးဦးစီးချုပ်ဟာအစ္စရေးလူမျိုးဗိုလ်မှူးချုပ်တီကလစ်ဖြစ်တာမို့ပိုပီတာဒီလဲအစ္စရေးလူမျိုးများဖြစ်နေသလားမပြောနိုင်ပါဘူးလူမျိုးခြားအနောက်နိုင်ငံများကိုအသေးအလက်မျက်မှောင်ကျိုးနေသောလက်ရှိစစ်ကောင်းဆောင်မျိုးဆက်တစ်များ၏လက်ထဲဝင်ကိုလူမျိုးများကိုအစုလိုက်အပြုံလိုက်ဘုံကျဲတက်ဖြတ်ရန်အမိတ်ပေးစိတ်ခိုင်းနေသောစိတ်တတ်နှင့်လူမျိုးကြအနောက်နိုင်ငံသားကြီးစားမဟုတ်ဘဲနိုင်ငံချစ်စိတ်နှင့်ဗမာနိုင်ငံကိုအသက်နဲ့လဲပြီးကာကွယ်သွားပုံမှာဗမာလူမျိုးအနောက်နိုင်ငံသားဟု၍လူမျိုးနှင့်မဆိုင်စိတ်တတ်နှင့်သာဆိုင်ပါသည်နောက်တစ်ချိန်တွင်မင်းတို့ဗမာလူမျိုးတွေစိတ်တက်အောင်တန်းကြလိုက်တာကွာလက်နဲ့မဲ့ကိုလူမျိုးကိုအဲ့ဒီလောက်တောင်လောက်ရသလားလို့အနောက်နိုင်ငံသားတယောက်က
မေးခဲ့ရင်လေတထဲကလေသူရဲကောင်းကြီးတွေဘလို့ဖြေကြမှာလဲချစ်တွေဒီနေ့နောက်ဆုံးအနေနဲ့ဧပြီလ17ရက်နေ့တော့ကနယူးယောက်မှာပြုလုပ်ခဲ့တဲ့ကမ်ဘလူးနဲ့ခါစီခံပြည်သူများအတွက်ဆူတောင်းစင်တာပြပွဲမှာဒေသရှင်ကျော်တီဟာရွတ်ခဲ့တဲ့နောင်ရိုးရဲ့ကြပြလေးကိုနားဆင်ခံစားကြည့်အောင်နော်ကြပြခေါင်းစဉ်ကဂျေတဲ့ဂျေဂျေဆိုတာချွေခြင်းနိုင်ချွေဖို့မှမဟုတ်တာဂျေရီကိုကောင်းကင်မှာမြင်နေရပါမယ်ရည်ရွယ်တဲ့သူတို့ရဲ့ဆန္ဒကလူတွေရဲ့အပေါ်မှာနေချင်တာမဟုတ်ဘူးလူတွေကိုဩဇာပေးတယ်တော့မဟုတ်ဘူးလူတွေကိုအနိုင်ကျင့်ဖို့မဟုတ်ဘူးလူသားတွေအတွက်အလင်းတစ်ဆက်ဖြစ်စေကောင်းကျိုးနည်းနည်းလောက်ဖြစ်စေရရရကြောင်းဖြစ်ရဖြစ်ကြောင်းတွေအတွက်စွမ်းသလောက်အားနဲ့နိုင်သလောက်ဝင်ကိုထမ်းရောင်းပေးနေကြတာเจเจสุราลีจุยเดไนจุยบ่มาบ่ฮู้ตาเวอเลนสุราอหมองโกควีนบ่อหมองสุราดูซะยายโคลงยาหมุมะชีตินนาริมะชีอะมะผิดตินนาริมะผิดอะตูรู้ชีเยอาသူတို့ရှိတဲ့မန်နဲ့အမောင်ကိုဆန့်ကျင်ကပါကိုအလင်းပေးဒင်းကလေးတွေအားတော့ရှော့မတွက်နဲ့အမိုက်မှဖုံးသူတို့အတုံးအယုံပဲဂျေဂျေဆိုတာချွေချင်တိုင်းချွေမှမဟုတ်တာမဖြစ်မနေသူချွေရရင်တော့သူကြွေခြင်းမှာအတိတ်ပဲရှိတယ်။သူကြွေခြင်းမှာစုတောင်းရှိတယ်။သူကြွေခြင်းမှာအနာဂတ်တကားပွင့်တယ်။သူကြွေခြင်းဟာအများအကျိုးတော်မှု။သူကြွေခြင်းကိုလေမငိုကြပါနဲ့။သူကြွေခြင်းကိုလေအတိတ်ပဲမမဲ့ပါစေနဲ့။သူကြွေခြင်းကိုလေစွတောင်းမမားကြပါနဲ့တောက်ခေါက်တန်တွေစီရန်ဝေးနေတဲ့ကျုံဝါတန်တွေချွေရန်နေနေတဲ့မြေလံမဲ့အမြစ်ဖြတ်မှန်တွေအတွက်ကြွေတဲ့ကြေတွေလမ်းပြပေးခဲ့တာကြေเจสูราจุยจินายจุยมามะมะหุตาฉิตวยทีนี้แหละตันซินเยงลาเลยินเนตอลินอติฤตติฤโตบวาตามะเลุหญ่อลินมาเดทีนี้เราจะมาเวနှုတ်ဆက်ပြရစင်เนาะနောက်ပတ်မှာตันซินมาပြန်ส่งจ๋าပါမယ်ပြန်မส่งနိုင်သေးခင်อาตินท้าจ๋าမယ်เนาะตะตาကျွန်တော်တို့မြစည်းမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစည်းမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာ။မြစည်းမရေဒီယိုရဲ့ဒီကနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်။မြမပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်။န
နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ။